မင်္ဂလာပါ Forever NS ကနေပြီးတော့အားလုံးကိုထပ်မံကြိုဆိုလိုက်ပါတယ်ဗျကျွန်တော်ဒီနေ့မှာဘာ tutorial သင်ကြားပေးသွားမှာဆိုရင်ကျွန်တော် YouTube မှာတော့ tutorial ကျွန်တော်ပို့နေ tutorial တစ်ခုတွေ့လိုက်တယ် face like ဆိုတဲ့ effect လေးဖြစ်ပါတယ်အဲ့ effect လေးကိုအခုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ်ဒါပေမဲ့သူ့နီးမဟုတ်ဘဲနဲ့ကျွန်တော်ကကိုယ်အဆင်ပြေတဲ့နီးနဲ့ကိုလုပ်ကြည့်မယ်နော်အဲ့တော့ tutorial လေးစလိုက်အောင်Okay, face like ကိုသူကဘယ်လိုလုပ်လဲမသိဘူးကျွန်တော်ကတော့အရင်ဆုံးဒီ face slide မလုပ်ခင်ကျွန်တော်ပါပါနော် background လုံးဝဖြောက်ထားတဲ့ဓာတ်ပုံတစ်ပုံကျွန်တော်ထည့်ရတယ်မဖြောက်သေးရင်ဖြောက်မယ် remove background သုံးလို့ရတယ်ကျွန်တော်ရှေ့ကဒီ benefit website for graphic designer ဆိုတဲ့ခေါင်းစဉ်မှာကျွန်တော်ပြောထားဘူးတယ်အဲ့ဒီမှာသွားကြည့်လို့ရတယ်အဲ့လိုမျိုး remove လုပ်ထားတဲ့ layer တစ် layer နဲ့အလုပ်လုပ်မယ်ပြီးရင်တော့ရွှေ့တဲ့ပုံစံမျိုးဖြစ်အောင်လက် layer တစ်လောက်ပါမယ်တက်လောက်မယ် okay အဲ့တော့မျက်နှာကိုစပြီးတော့ရွှေ့ကြည့်မယ်လွယ်လွယ်လေးပဲကျွန်တော် rectangular marquee to m ပေါ့နော်အဲ့ဒါယူထားမယ် style မှာ normal ဖြစ်နေရမယ်ပြီးရင်ကျွန်တော်ဒီလိုဆွဲလိုက်ပါမယ်ဆွဲပြရင် move to v တစ်ချက်နှိပ်လိုက်မယ်ဒီလိုရွှေ့လိုက်ပါမယ်ပြီး control t ပြီးထပ်ယူမယ် rectangular marquee to အောက်ပိုင်းကိုကျွန်တော်ထပ်ပြီးတော့ဒီနားလေးလောက်ကိုထပ်ယူမယ်ဟို move to v နှိပ်မယ်ဒီလိုရွှေ့မယ်control d m တစ်ချက်ပြန်နှိပ်မယ်ဒီနားလေးကိုထပ်ယူမယ်sorry နှစ်ခုပဲလို့တော့မများအောင်ပါဆို okay နော်ဒါဆိုရင်အရင်လွယ်ပါတယ်တွေ့ရတဲ့အတိုင်းပဲလှုပ်ချသွားလိုက်တာဘာလေမှလည်းပွားကြမလို့ rectangular marquee to နဲ့ကျွန်တော်ဆွဲပြီးရွှေ့သွားရုံပဲဒါကျွန်တော်လုပ်တဲ့ technique ဖြစ်ပါတယ်remove background လုပ်ထားတာဖြစ်တဲ့အတွက်လည်းဒါရိုးရိုးရှင်းရှင်းပဲအဆင်ပြေတယ်ဒါမှ down ဒီမှာနည်းနည်းလေးနှစ်ရွက်လေးနည်းနည်းလိုသွားတယ်ပေါ့နော် selection မှတ်တယ် okay လက်တော့ယူမယ်အဆင်ပြေတဲ့တူနဲ့လက်ကိုမှတ်လို့ရတယ်မဲ့အဲ့လို selection မမှတ်ချင်ဘူးဆိုလည်းကျွန်တော်ခုနပြောတဲ့ website ကိုသုံးလို့ရတယ်Control C တယ်နော်ဆက်ထည့်ပို့ပြီးညံပြီး Okay ဒါတစ်ချောင်းရှိမယ်ဒီမှာဒီ Control G နဲ့ပွားမယ် Control T right click with horizontal နဲ့ပြင်ညာလှည့်မယ်ဒီဘက်ကနေလမ်းထောက်တော့ရှိမယ် Okay ကျွန်တော် level ပါဒီလက်ကို level ပါထပ်ချင်မယ်ဆိုရင်ချိန်လို့ရတယ် level ကအလေးမှောင်ပါနော်ကျွန်တော်အမြဲလုပ်နေရတာလေတက် click ပေါ့နော်ကြားရပါမယ်ဒါ okay ပြီပါပြီဒါ face like effect ဒီမှာပြီးဆုံးပါပြီ face like effect ကတော့အခုကျွန်တော်လုပ်တဲ့အဆင့်လေးနဲ့ပြီးသွားပါပြီအရင်လွယ်ပါတယ်remove background လုပ်ထားတဲ့ဓာတ်ပုံလုပ်မယ်လက် layer တစ်လောက်လုပ်မယ်ဒီလောက်ပဲလောက်ရတဲ့အဆင့်ကလည်းလွယ်တယ် rectangular marquee to နဲ့ selection မှတ်တယ် move to နဲ့ဆွဲရွှေ့တယ်ဒီလောက်ပဲ okay အဲ့တော့ forever NS ရဲ့ tutorial လေးကိုကျင်းနေတဲ့ဆိုရင်တော့ကျွန်တော် like and share လေးလုပ်ပေးဖို့အတွက်ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်နောက်ပတ်တင်မှာလည်းကျွန်တော်တောက်လျှောက် tutorial လေးအရင်တော့လိုပဲပြန်တင်တော့မှာဖြစ်တဲ့အတွက်စောင့်ကြည့်ဖို့လည်းကျွန်တော်အနေနဲ့ဖိတ်ခေါ်အပ်ပါတယ်ပုံမှန်တိုင်းပဲဒီကြာပရိနေနဲ့တနင်္ဂနွေနေ့တိုင်းမှာတင်နိုင်အောင်ကျွန်တော်ကြိုးစားသွားပါမယ်ဒီနေ့ကတော့ကျွန်တော်ဒီလွတ်လပ်ရေးနေ့ဖြစ်တဲ့အတွက်ဒါအစီအစဉ်အထူးအစီအစဉ်တွေနဲ့ကျွန်တော်တင်ဆက်ပေးရခြင်းဖြစ်ပါတယ်အဲ့တော့အားလုံးပဲပါ Forever NS always with you